五宝五少通阿班通灭根裂根高通五宝五阿卡拉巴顿波罗乌安嘎五宝五古鸡塞路通德宝片嘿宝五阿耶阴道巴阿耶中裂片阿耶周古阿龙梅德波列顿灭根看拉罗母梅南老鸡阿丹森李嘎嘎萨比阿里亚昆达道阿南昆达道灭根公王萨亚米乌耶အမိန်တော်ရှိလေတယ်။ဥပ္ပဝုသည်နောက်တည်းမှစ၍ညီလာကံတာမီစောစောကပဲရောက်လာပြီးနန်းတော်လေကားကိုတတမြမင်းကြီးမင်းသားဝင်ကြီးမိုးမများထံမှမြေကွန်ပေးရမည်ဟု၍အတင်းအကျပ်တောင်းယူလေသည်ကိုမင်းကြီးမင်းသားဝင်ကြီးမိုးမများမှမကြေမနက်နှင့်ပေါ်ဦးတောင်းသမျှမြေကွန်ကိုပေးဆောင်ကြရလေတယ်။ထိုအကြောင်းကိုဘိုးတော်ဦးဝိုင်းဟားလျှောက်ထားကြလေလေပေါ်ဦးဟာရှိတော်ရောက်ခါစားစေ၍မောင်မင်းကိုလေကားချင်းကနေမြေကိုပဲစားစေဦးရပဲအမိန်တော်ချမှတ်ခဲ့တယ်။ယခုကမူမောင်မင်းဟာငါရဲ့အမိန်ကိုဖိစံရာကြနေပြီ။ဘာများလျှောက်ထားလို့တလဲဟုမေးတော်မူတယ်။မှန်လားပါဗျာ။အရှင်မင်းမြတ်ရဲ့အမိန်တော်မြတ်မှာမြေဝင်ခန့်တော်မူသည်ဟုနန်းတော်လေကားရမအနန်း9000မြတ်ရှိသောမြေကိုစားစေခဲ့ပါတယ်။မြေဝင်တို့မြေဒီမှာမိမိတို့အပိုင်စားပေးတဲ့မြေပေါ်သို့ကျိုးကျော်ဖြတ်တန်းသူမှန်သည်မြေကုန်ကောက်ဒီမှာအစင်လာရှိပါ၍ဘယင်းအမိန်တော်ရတာကောက်ခံရခြင်းဖြစ်ပါれဗျာဖျားကျွန်တော်မျိုးမှာအပြည့်မရှိပါဗျာဘိုးတော်ဦးဝိုင်းကဟဲ့ဘုံစကားကိုကအလွန်ကက်လွန်းနေမြေဝင်နဲ့မတော်ယနေ့ကစပြီးလေဝင်အဖြစ်ခန့်တော်မူလိုက်တယ်ဤကဲ့သို့မိန်တော်မြတ်ပြောင်းလဲတတ်မှတ်လိုက်လေတဲ့ဥပ္ပဝုသည်လည်းဘယင်းမမြတ်ကငါစွမ်းကိုစံလေတဲ့ဘာမှရာမထင်သောလေကိုစားစီသည်မှာငါကြီးစေပြည့်ရင်ပြုဟန်သူဒီကိုဤကဲ့သို့စဉ်းစားပြီးကံနာစိတ်တွင်လာသည်များရွက်လေများဟာကံသို့ကပ်ပြီးလေကုံတော်ကောက်ခံနေသည်ကိုလေတကြီးများကစိတ်ကန်းကွန်အကောက်ခွန်များပေးဆောင်ပြီးပါလျက်ယခုတဖန်လေကုံတော်တိုးသည်ကိုမကြေမနက်နှင့်ဇောရကတကြရသည်ဘယင်းဆွေနာတော်တို့ပေါ့ကြလေသည်ဖြင့်ဥပ္ပဝုကိုခေါ်တော်မူပါれဟဲ့ဘုံမောင်မင်းဟာဘသူမိတ်နဲ့အခွန်တော်တို့မျိုးထပ်သိုးပြီးကောက်ပြန်လာတယ်မှန်လားပါဗျာလေဝင်ရခန္ဓာတော်မူခြင်းဖြစ်ပါသည်ဖြင့်ရွက်လေတို့ကိုဖျားကျွန်တော်မျိုးငပေါ်ဥပိုင်ဆိုင်တဲ့လေကိုရွက်လေတို့အသုံးပြုကြသည်ဖြင့်လေဝင်ရဲ့တာဝန်ရလေကိုအသုံးပြုသူတို့ထံမှအခွန်တော်ကောက်ခံရခြင်းဖြစ်ပါကြောင်းယခုပင်လင်အရှင်မင်းမြတ်ရဲ့စပိုးဆောင်တွင်စပိုးမှုကိုချောင်းမြောင်းကြည့်ရှုနေစဉ်အရှင်မင်းမြတ်မိန်တော်ကြောင့်ထလာရကြောင်းပါဗျာငါစပိုးမှုကိုဘာကြောင့်မောင်မင်းကချောင်းမြောင်းကြည့်ရတာလဲမှန်လားပါဗျာစပိုးမှုသည်ထင်းရေစိုးကိုသုံးမိတော့ခါမီးတောင်းစီရန်မီးပြောင်းကိုမှုတ်ပါလိမ့်မယ်မီးပြောင်းတောင်မှုတ်ခဲ့ပါလျင်ကျွန်တော်မျိုးကိုအပိုင်စားပေးရတဲ့လေကိုအသုံးပြုတဲ့အတွက်လေခွန်တော်ကောက်ရန်ချောင်းမြောင်းနေခြင်းဖြစ်ပါကြောင်းဗျာကဲကဲငါကြည်စားတော်မူတာပါကွလေဝင်ရကလည်းနှုတ်သိမ့်လိုက်ပြစေတော့လေကုန်နေကုန်မကောက်ပါနဲ့တော့တော်တော်ကြာအန်ရဲ့မကွဲနိုင်လို့လေးလေတာတော့အခွန်ကောက်ဦးမယ်ပေါ်ဦးပဲကွဤကဲ့သို့ရေမောခြင်းလေဝင်ရတို့မှအနှုတ်သိမ့်လိုက်ပါလိမ့်တယ်စပူးထိတ်ကျွန်းနမိတ်တော်ဘိုးတော်ဦးဝိုင်းဒီတနေသောညီလာခံတွင်ညှဉ်းယူတော်မူသည်မှာငါကိုယ်တော်ရှင်မြတ်သည်ယိုရယနိုင်ငံလုံးကိုတိမ့်ကျုံရန်ခြေတက်တဲ့အခါအယူတော်မင်္ဂလာတပေါင်းစာနီးနာစီခဲ့တယ်။အယူတော်မင်္ဂလာကမချီလင်းခေါင်ကချီလင်းနောင်သာဤကဲ့သို့ကြားနာခဲ့ရကြောင်းတင်လျှောက်တော်လဲတပေါင်းစာနီးဆိုသည်မှာအစဉ်မြတ်မှတ်ယူတင်သောစကားမဟုတ်။ယိုရယပြည်ဆိုသည်မှာလဲမင်းသိမ်းမင်းငယ်စိုးရင်ဖွယ်ရာမရှိဟုတဘောထားကအယူတော်မင်္ဂလာစကားကိုမနာယူပဲစီတတိုက်ခိုက်စေခဲ့ရာအရေးမသာရှိခဲ့ပါれအယူတော်မင်္ဂလာရဲ့တပေါင်းကိုကြံဆောင်ခြေပစေခဲ့ရလေအချင်းဤပင်ဖြစ်ခဲ့တယ်ငါတို့မြန်မာနိုင်ငံတွင်ရှိသောမူတော်မတ်တော်တို့မှာအရေးရှိကဘသူမှအာမကိုရာရေရာကင်းကန်လောကီလန်းကိုတက်ကြွန်းလိမ်မာတဲ့ဆရာဆိုသည်မှာလဲအမြင်မျှသာရကြတယ်ဤကဲ့သို့ညှင်းညူတော်မူလေ
ဥပ္ပဝုကတန်တော်ဦးတယ်ဒီမှာစပူဒီပါလက်ရတောင်ကျွန်းနမိတ်ထုံးဆိုတဲ့စကားရှိပါတယ်ခင်ဗျာဒီကျောင်းဟာစပူဒီပါလက်ရတောင်ကျွန်းအစစ်မှန်ဖြစ်ပါတယ်နမိတ်ဩဘာထုံးတဲ့ကျွန်းလဲမှန်ပါတယ်သူခဲ့သူအခါလိုက်ကြုံကြိုက်တဲ့တပေါင်းစကားဟာမမားနိုင်ပါခင်ဗျာနေပါဟုံးဘုရဲ့စပူဒီပါလက်ရတောင်ကျွန်းအစစ်မှန်လို့ဆိုတာဘယ်အထောက်ထားနဲ့ပြောနိုင်တယ်လဲမှန်လားပါဗျာစပူရိကျွန်းမှာပေါ်ရောက်ကြတဲ့တစ်ပင်အားလုံးတို့မှာနွယ်ပင်တို့ဟာအားထားမိခိုရာတစ်ပင်တွေကိုနှွယ်ပြီးတက်ကြတဲ့အခါမှာလက်ရာရစ်တာနှွယ်ပြီးတက်ကြပါတယ်ဗျာလက်ဝဲရစ်မတက်ကြပါအနွယ်ကိုအနွယ်ချင်းရစ်ပတ်ပြီးတဲ့အခါမှာလည်းလက်ရာရစ်တာနှွယ်ပြီးတက်ကြပါတယ်တခါတရံရှားမှရှားတဲ့လက်ဝဲရစ်တဲ့နွယ်ပင်များကိုတွေ့ရတဲ့အခါပယောကဆရာတို့ဟာထူးခြားတဲ့နွယ်ပင်ဖြစ်လို့ဖြဲ့တော့ယူငင်ထောင်းထုတ်ပြီးပယောဂဆေးဖြင့်ဖောဆက်ကဆိုင်ရာယောဂါများကိုကူတာတတ်ပါတယ်ဖျာပျောက်လဲပျောက်ခင်းတတ်ပါတယ်ဖျာပေါ်ဦးစကားကဟုတ်တော့ဟုတ်တာပဲဟိမှန်လှပါဖျာဒါကြောင့်စပူဒီပါလက်ရထောင်းချို့ဟာနမိတ်ဩဘာထုံးနဲ့ကျွန်းဖြစ်တဲ့အတိုင်းသူအကြောင်းရာနဲ့သူကြုံကြရဲ့ပေါ်ပေါက်လာတဲ့ဩဘာနမိတ်စကားများဟာမှန်ကန်တယ်လို့ယူဆပါတယ်ဖျာဒါကြောင့်အယူရောမင်္ဂလာတင်လျှောက်တဲ့နမိတ်တပေါင်းကိုဖယ်ရှားပြီးခြေတော်မူစေတဲ့အတွက်လူစင်မြင်အလုံးရင်းတို့ပင်ပန်းခြင်းဖြစ်ရပါတယ်ဗျာ။ဤကဲ့သို့လျှောက်ထားရာမှာဘိုးတော်ဦးဝိုင်းမှာပြုံးတော်မူရက်နေတော်မူပါတယ်။အနောယထာကျွဲပြူခက်တီထုံးဘိုးတော်ဦးဝိုင်းကစပူဒီပါလက်ရတောင်ကျွန်းဩဘာနမိတ်ထုံးတဲ့အကြောင်းဥပ္ပဦးလျှောက်ထားချက်ကိုနှိမ့်သက်စွာလက်ခံတော်မူတော်လဲအပြင်းလဲပြေဘိုးသူသားလဲရစီရန်ရည်တံတော်မူ၍ဥပ္ပဦးဟာမင်းမြန်းတော်မူလေတယ်။ဟဲ့ဘိုးပေါ်ဦးလျှောက်တဲ့စကားဟာရှင်နာတော်ဝင်တော်မူတယ်။ဒါပေမဲ့ဥပမာအထောက်ထားကိုထပ်မံလျှောက်ထားဦးကွယ်မှန်လှပါဗျာ။အရှင်ဘုရားရဲ့ဘေးလုံးတော်ဖြစ်တော်နောယထာမင်းသည်ယထာစီပိနန်းတော်မှထွက်တော်မူရာယထာဦးကထူးဆန်းတဲ့အတန်းမြေကြီးတဲ့ကရင်ကွမ်းမတက်ဟဲ့အောင်ငိုကြွေးတဲ့အတန်းကိုကြားရလို့ထင်ရှားသိတာရန်ပုံတော်များကိုမေးမြန်းတဲ့အခါဖားဖို့သိလို့ဖားမငိုတဲ့အတန်းဖြစ်ကြောင်းလျှောက်ထားတော်မူလေတယ်။စိုးစားမအောင်ကွယ်ဘေးလောင်းတော်နော်ရာမင်းလည်းပုံနာတွေလျှောက်တဲ့စကားကိုထင်ရှားသိတာအောင်မြေကိုသူ့ပြီးကြည့်စေခဲ့ပါတယ်။လျှောက်တဲ့နေ့တိုင်းအမှန်ပဲတွေ့ရပါတယ်။တဲတော်တဲ့ပညာရှိတွေပါလားမှန်လှပါဗျာဖားရဲ့အတိတ်နမိတ်ကိုသိလိုတဲ့အတွက်ပညာရှိတို့ကိုမေးမြန်းတဲ့အခါဒီတဲ့ရာအနိဋ္ဌာယအနိဋ္ဌာအတန်ဖြစ်တာကြောင့်အရှင်မင်းမြတ်ထွက်တော်မမူတဲ့မှာပျက်စီးခြင်းဖျားပါလိမ့်မယ်ဖျားလို့လျှောက်ထားတော်မူနေတယ်။ဘေးလောင်းတော်နောထာမင်းမြတ်ကငါကဲ့သို့ကျိန်ဆက်ချာရှင်ကိုဘယ်ဘေးရန်ကနှောက်ရှက်နာမလဲလို့ဖုံးလယုံကိုအားကိုးတော်မူပြီးပညာရှိတို့စကားကိုမနာယူပဲထွက်သွားတော်မူလျာကိုခရံရောက်ကျွဲဖြူခဲလို့နှဲ့ရဆန်းချောင်းထုံးတာတကားရှိပါတယ်ဗျာဇရဲကနုံလူထွက်မင်းကစီဘိုးတော်ဦးဝိုင်းဟာဥပုံတင်လျှောက်တဲ့စကားကိုဘဝင်မချရှိပြန်လေတယ်ဟဲ့ဘုံတင်လျှောက်တဲ့စကားအောင်မြင်တဲ့နဘိတ်မင်္ဂလာစကားမလှဲ့ပြီးရှောက်အောင်မဘောကွယ်မှန်လှပါဗျာအောင်မြင်တဲ့ဥပမာရှောက်တဲ့ရံမှလည်းရှိပါတယ်ဗျာရွှေနာတော်ဆင်တော်မူပါစေတုရဲ့တဘောမှာကိုဘက်ကိုလက်နက်အင်အားလူအင်အားကြီးမားလာရဲ့လို့အာကိုတစ်ခုပြုပြီးမှားတတ်ပါတယ်ဗျာရင်းနေမြင်းနေတက်ချေခိုင်လို့ဝဘုံရိခါပြည့်စုံသည်သာဗဒနာဖြစ်ပါတယ်ဟန်တာဝရီစင်ပြူရှင်ရဲ့သားတော်ပညာနယ်ကောရာဇသတဲ့ဟာဩကလာဘမြို့ကိုတကုံးရွှေစံတော်ချင်းကအလွန်လွန်အင်အားနဲပါလာတဲ့စစ်သည်ဘိုးဘာတို့နဲ့ဟန်တာဝရီပြည်ကိုလှုပ်ကြရမှာဇပဲကနုံလူထွက်မင်းကန်စီရဲ့စကားကိုနာယူခဲ့လို့အလွန်အင်အားကြီးမာတဲ့ဟန်တာဝရီရွှေပြည်ကိုစိုးပိုင်ခဲ့ပါတယ်ဗျာ။ကောင်းလာကြီးကွဲ့ဘဝရှင်မင်းညာကြီးရိုးရံကိုချီတက်သိမ့်မိုက်လို့တဲ့ဆန္ဒတော်ပြေဝဘူးရမှာဖျားလောင်းတော်မာဇနကကောင်းစားဖို့အချိန်ရောက်လာတဲ့အခါဘောလဇနကမင်းကြီးပြက်စီရသလိုအရှင်မင်းညာကြီးရွှေဖုံးတော်အချိန်တန်ကတာမန်အားနဲ့ပဲရိုးရရပြီကိုအလွယ်ရနိုင်ပါလိမ့်မယ်ဗျာ
ဤကဲ့သို့လျှောက်ထားလေမှာအာရနှဲ့တတ်တော်မူပြီးစိုးတော်များပေးသနာတော်မူလေတယ်။ဇရွဲကနောလူထွက်ပညာရှိမင်းကန်စီအကြောင်းအကျယ်ကိုသိရှိလိုပါလေ။လယ်သမားဘဝမှာပညာရှိဖြစ်လာသောစာစုငညိုဆောင်ကိုဝယ်ယူဖတ်ရှုကြပါယံ။စင်ဖြူတော်မောကွန်ဘိုးတော်မင်းရကြီးသည်ဟန်တော်ရီတောင်ပတ်နိဗ္ဗာန်ရွာမှစတ်တလာသောနိဗ္ဗာန်ပစ္စယစင်တော်ကိုလွန်စွာပင်မြတ်နိုးတော်မူလသဖြင့်စင်ပြူတော်တစောင်းနဲ့တကွာမင်းခမ်းမင်းနာစံပြားစွာကျင်ပါရာအရရက်သောယဟန်ပညာရှိလူပညာရှိအများကစင်တော်ဘွဲ့မော်ကုန်းကိုရေးသားဆက်သွင်းခဲ့ကြပါသည်သို့မှတော်လဲဥပ္ပဝုကရေးသားဆက်သွင်းခြင်းမရှိသဖြင့်ဘိုးတော်ဖေဟာကယခုငါရဲ့စင်တော်မော်ကုန်းကိုချီးမွမ်းပြီးအသီးသီးစာဆိုးဆက်သွင်းကြတယ်အတွင်းဝင်မောင်မောင်မောင်မင်းအဖေအထွတ်မရေးသားမဆက်တာပဲနေပြီတနည်းအင်းကဲ့သို့မင်းမြန်းတော်မူပါれအရှင်ရတော်မူတဲ့နိဗ္ဗာန်ပြည့်စုံဆင်မင်းဟာတာမညာဆင်မဟုတ်ပါဘုန်းသမားနဲ့ပြည့်စုံတဲ့မင်းမြန်းသာစီးနင်းထိုက်တဲ့စရမျိုးအစ်စ်ယရနာဆင်တော်ဖြစ်ပါれခရားဝေတန်ရမင်းကြီးဖုံးကံကြောင့်ရောက်ရှိရတဲ့ဆင်ပြူရယရနာကိုဘယ်ပညာရှိကမှရေးသားဆက်သွင်းနေလို့ဘယ်ကြမ်းကမှမတွေ့ပါယခုမူဖျားကျွန်တော်မျိုးငပေါ်ဦးစင်တော်ချီးကျူးတဲ့မော်ကုန်းကိုရေးရပါလေအလွန်အဖိုးတန်မောမြတ်တဲ့စင်တော်ယန္နာရဲ့ဂုံမုတ်ကိုအပုံတရားပုံတပုံမြတာချင်းမွန်စကလုံးရှာတွေ့နိုင်ပါလိမ့်မယ်စပူရင်ရွှေစင်မှန်ပါလျက်ပညာသိမ့်တဲ့ဗရင်ဆရာကမောမှန်ပါလေအယောင်မင်းတကိုးညံ့ဖြစ်တတ်ပါတယ်အဲ့ဒီတွေ့ကြောင့်အရှင်ဘုန်းကံကြောင့်ပေါ်ပေါက်လာရာနိဗ္ဗာန်ပစ္စယနာဂရာဇာစေယနနာရဲ့ဂုံမုတ်ကိုဘသူပင်စာဆက်တော်လဲစင်တော်မသာဂုံပြတ်ပြီးတော့စာဆက်ကျိုးနှမ်းမည်မဟုတ်ပါကြောင့်ဗျာပေါ်ဦးပြောလိုက်မှဖြင့်ကြီးကြီးကျယ်ကြီးပဲကြီးကြီးကျယ်တင်လျှောက်တည်မဟုတ်ပါအလွန်ကြီးမားတဲ့ဘုန်းတော်ကိုရှိတဲ့ဘင်းမြင့်မြတ်များသာစီးတင်စီးထိုက်တဲ့ဆရံစင်မျိုးဖြစ်နေလို့ကျွန်တော်မျိုးအကောင်းဆုံးသကလုံးတွေကိုရွေးပြီးစာဆက်ရင်တော့မှစင်ပြူတော်ပြည့်စရာအကြောင်းမြင်လို့ပေါ်ဦးကမရေးသားမဆက်သွင်းတာပါဗျာအကယ်၍စင်ပြူတော်ကိုအပြတ်ခံနိုင်ပါလင်ဖျားကျွန်တော်မျိုးငပေါ်ဦးစင်ပြူတော်မော်ကုန်းကိုစာဆိုဆက်သွင်းပါမယ်ဗျာတဲတော်ပါတော့ငပေါ်ဦးရဲ့မင်းလည်းမော်ကုန်းမရေးပါနဲ့တော့ငါစင်ပြူတော်ပြတ်ပါလိမ့်မယ်ဤကဲ့သို့ရဲသွန်းသွေးကမိန်တော်မူလေတဲ့စေစမာနာကြွငယ်ပမာဘိုးတော်ဖျားဒီရှေးရှေးကမင်းတို့ကြောင့်ပြန်ပြောင်းစင်စားရမှာအနည်းတွင်ရှိသောအမတ်ကြီးဥပ္ပဝုကဟဲ့ဘုံငါတို့ခုစင်စားမိသည်မှာရှေးတိခိတရာပြည်တမုတ်တရီမင်းလက်ထက်တွင်တစ်ချိန်ပေါကံပြည်ပုပ်ပါစောရလက်ထက်တွင်တစ်ချိန်တက္ကရီကိုဖြိုခဲ့ကြတယ်ထိုမင်းတို့ဖြိုခဲ့သောတက္ကရီတို့ဟာအဘဲတို့ရောက်၍ပြောင်းပြတ်လွင်ပန်းသွားလေသည်နည်းဟုငါကိုယ်တော်မြတ်စဉ်းစားတော်မူနေတယ်။ဤကဲ့သို့မင်ကြပါရယ်။ဥပ္ပဝုကမှန်လှပါဗျာ။နဲ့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 စဉ်းစားတော်မူဒီမှာတင့်လျော်လှပေတယ်။တို့ရသည်ဖြိုလိုက်တဲ့တက်ကြဲအဘဲတို့ရောင်း၍ပျောက်ပြက်လေသည်နည်းဟုကြံစတွေးတော်နေမိခြင်းမှာရှေးထုံးစကားဇိမ်သမာနာထံရောက်သောကြွမြားပျောက်တဲ့ကိစ္စလိုကြံစတွေးတော်သူတို့ဖြစ်နေပါဦးမယ်ဗျာ။ဟဲ့ဘုံမောင်မင်းပြောတဲ့စေဇမာနာထိုင်လျှောက်တဲ့ကြွပြောင်းတဲ့ကိစ္စကိုကြံစပုံကြောင့်ကိုလျှောက်တယ်စမ်းပါဦးကွယ်မှန်လှပါဗျာသုံးလူထွထားမြတ်စွာဘုရားရှင်ဒီပိဋက၄ပါးရဲ့အလဲအတွင်းတင့်တယ်စွာစံပယ်တော်မူလျက်တရားရေးအမြန်စစ်ကိုတိုက်ကျွေးတော်မူနေစဉ်မြတ်စွာဘုရားတခင်ကိုအဆက်တော်ခွဲအကျိုးနဲ့လျောင်းစေဇမာနာအမည်ရှိတဲ့မိမကိုဝင်အောင်ဆောင်ဝမ်းမိုက်တွင်တစ်ခွန်တစ်ပြားကိုကပ်ပြီးကျိုးစီလျက်တရားတော်မန္တအတွင်ပိဋကလဲတို့ရောက်လာအောင်မြတ်စွာဘုရားတခင်နှင့်ရရှိတဲ့ကိုဝင်ပါဟု၍ဆွဆွဲလျက်အရှက်ကွဲစေခဲ့ပါတယ်။ရှင်ကြီးဂေါတမတင်းသည်ငါကိုမရားပြုပြီးမှယခုတရားဟောနေခြင်းကအလင်းမတည်လျော်ပါ။တင်းနှင့်ကပေါင်းသိမ့်သည်ဖြင့်ပရိသေရှင်လျက်ဖွားချင်းနီးပါပြီ။မင်းနေထင်စီစနုံးစသည်တို့ကိုစူဆောင်ပြင်ဆင်ပါလောဤကဲ့သို့အရှက်ခွဲဆွဆွဲပါလိမ့်တယ်မြတ်စွာဘုရားကဇိမ်သမာနာသ
တင်းယခုပြောသောစကားသည်ဟုတ်မဟုတ်မှန်မမှန်အကြောင်းအရာကိုသူတို့ဘာသောမတည်နိုင်ရတင်းနဲ့ငါသာတည်နိုင်ရရည်ဟူ၍မိန်တော်မူလေတယ်ထိုအခါတရားမင်းသည်မျက်စွာဖျားလင်မုံပဲဆွဆွဲလျက်ရှိသောအမှုကိုပရိသတ်တို့မျက်မှောက်တွင်ထင်ရှားလာအောင်ပြုမိဟုသောတအူးသောနတ်သားကိုခေါ်ပြီးလေအသင်နတ်သားမျက်စွာဖျားတခင်ကိုလင်ဟုဆွဆွဲသောဇိမ်စမာနမိမ့်မြတ်ဝမ်းမိုက်တွင်ချီနှောင်ထားတဲ့ကျိုးတို့ကိုဖြုတ်ချနိုင်အောင်အသင်နသားသည်ကြွအသွင်တရံဖန်ဆင်း၍သွားရောက်ကဲ့ပြတ်ခြင်းဤကဲ့သို့စေခိုင်းလိုက်ပါれထိုနသားသည်ကြွငယ်တရံဖန်ဆင်းလျက်ပြိဿအလဲသို့ဝင်သွားပြီးဇိမ်စမာနရဲ့ခြေပေါ်မှအထက်သို့တက်သွားပြီးသမိန်ချားသို့ဝင်သွားနေကိုမြင်ရလေတယ်နသားသည်ကျိုးတို့ကိုကဲ့ပြတ်၍ပြင်ချက်တို့သည်ကျိုးပြတ်၍ဇိမ်စမာနခြေပေါ်မှကြလျက်ကိုယ်ဝန်ဆောင်တရံဆောင်ထားတဲ့မတရားဆွဲချက်တို့မှပြည့်စည်ပြီးဇိမ်စမာနသည်အချက်တကွဲဖြစ်ရတော်တယ်။ဤတွင်အတွေးခေါင်းတော်သူတို့ချို့ရဲ့စဉ်းစားသည်မှာကျွမ်းငယ်တကောင်သည်ပိဋကလည်းတွင်ဇိမ်စမာန၏ခြေပမိုးအထက်ထမိန်ချားတို့တက်သွားသည်မှာအထင်ရှားမြင်ပါလျက်ကျိုးကိုကန့်ဖြတ်ပြီးနောက်ထိုကျွမ်းငယ်မှာပြန်ဆင်းလာသည်ကိုမတွေ့ရအဘယ်အရက်သို့ရောက်သွားလေသနည်းဟုကျမ်းစာတွေ့တော့ပြောဆိုရင်းမောကြပါလေယခုလည်းအရှင်မင်းမြတ်သည်ရှင်မင်းတို့ဖြိုခဲသောတက္ကရာများအဘဲတို့ရောက်သွားကြသည်ဟုစဉ်းစားတွေးခေါ်၍မင်းမြန်တော်မူသည်ကိုဖျားကျွန်တော်မျိုးငပေါ်ဦးကအထူးရှောက်တင်လို့ဒီမှာဂဲပေါက်တွင်းပေါက်ရှိရာခိုးအောင်နေရလက္ခဏာရှိပါတယ်ဗျာဤကဲ့သို့ရှောက်ထားလေလင်ညီလာခံမင်းပြိဿမှာအုပ်ချက်ချက်ရင်းမောကြပါတော့တယ်နာစင်းနေလို့ပါဗျာဤယုံကလေးနာစင်းနေသူသောသကလုံးမှာယခုအချိန်ထိတုံးတုံးပြောဆိုနေကြသောပုံမြင်ကလေးဖြစ်လျာပထမဆုံးတုံးတော့ခဲ့သူမှာဥပောဥပင်ဖြစ်ခြေတယ်ဥပောဥတုံးတော့လိုက်သောနေရာမှာအခါကာလအဖြစ်အလွန်ပင်လျှောက်ပတ်လာပြီတဲ့အဘဲကြောင့်ဆိုသောဘိုးတော်ဥဝန်းတဲ့မြေတော်နှစ်ပါးဖြစ်သည့်ဇဂိုင်းမင်းနဲ့တာယာဝရီမင်းတို့အနက်မြေသူအားဥပယစာဘယင်လောင်းအင်းရှိရာပေးတဲ့နေကိုမင်းမြန်တော်မူသောမေကွန်ဖြစ်ပါပေတယ်။မင်းသားတို့ဟာကိုအဆုနဲ့ကိုနေကြရာတယောက်ကိုအားပေးတဲ့နေဆိုသည်နဲ့အမျှတယောက်ကရန်ရှာမိကတေးချလာပါတယ်။ရန်ရှာမှုသောတာဒကာများလည်းရှိပါတယ်။ထို့ကြောင့်ဥပဘဥသည်လည်းမြည်သူဟာဥပရာစာပေးတဲ့နေဟု၍မလျှောက်တယ်လို့ပဲရှိနေပါတယ်။သို့သောအမေးရှိလာလည်းအပြေမရှိဘဲနေလို့မဖြစ်သောကြောင့်လိမ္မာပါနစွာဖြေချသောနေရာ၌ဤပုံကလေးကိုတင်လျှောက်ထားခြင်းဖြစ်ပါれဗျာရှင်းရှင်းထုံးကပါဗျာဟိမမွနာတော်တွင်တောသုံးတော်ဆိုသောကေတရာစာချင်းနေမင်းသည်ဗရမယရွှေကူဝဲစံပေတော်မူလျက်လဝဲနှပါမှဝတ်ပြုတကောလက်ရနှပါမှတမင်တကောရှေးသူစုမှယုံတကောထိုသုံးတို့ကိုတတ်တော်ဆောင်အရာခန့်ပြီးလင်အိတ်ဆက်တော်မူလေတဲ့ခொနရပြည့်လင်ချင်းသိမင်းသည်အိယာမနိုးလက်သဖြင့်ကိုလန်းတို့ကိုစံတမ်းပြီးလင်လက်ရပတ်တို့လှဲ့၍တန်လီတော်လက်ရပတ်မှခါစားတော်တမင်သည်ချင်းသိမင်းရဲ့ဂရဲမှမကောင်းသောအနံ့တို့ဖြင့်လှန်ရကနောက်တို့ကိုကိုလန်လျက်တွန်ပြီးခါစားတော်မူတယ်ထိုအခါချင်းသိမင်းကမိဒီမှာဟဲ့တမင်ငယ်ငါရဲ့ဂရဲနဲ့သည်နန်းတော်လုံးမွေးတယ်လို့ဤကဲ့သို့မေးတော်မူတယ်ထိုတို့မေးလက်တော်တမင်သည်ကြောင်းရုံရာကအရှင်ကေတရာစာချင်းသိမင်းရဲ့ဂရင်းတော်သည်အင်မတန်ပင်ကြမ်းရှင်တင်းပြတ်၍ကြာညိုပိုင်းနှံ့ကဲ့သို့မွေးလာပါသည်ဗျာဤကဲ့သို့တန်တော်ဦးတင်လေတယ်ဤကေတရာစာချင်းသိမင်းသည်မျက်မှန်ပူပွား၍ဤတမင်ကငါအားအမှန်ကိုမတင်ဆောင်ခொနည်းအိပ်ပျော်သည်ဖြင့်အညီဟောက်ကိုစားခြင်းတိုင်းစားပြီးပို့ခြင်းတိုင်းပို့အောင်နေသောဂရင်းကိုတင်းတင်းကြံကြံမွေးလာပါသည်ဖျားဟု၍မမကန်သောစကားဖြင့်တင်ရမည်လို့ဟုအမျက်ထွက်၍ဂုတ်ဆွဲဖြင့်လေကျို့ကျို့ဝါ၍စားလေတယ်။ထို့နောက်လဝဲဘက်သို့လှည့်၍တန်လေသောလဝဲဘက်ရှိဝတ်သည်လည်းချင်းသိမင်းကရင်မှမကောင်းသောယနက်ရကလောင်းသို့လန်၍ခါစားလေတယ်။ထို့အခါချင်းသိမင်းသည်ထိုနည်းအတူမေးမြန်းသောဝတ်ပြိုသည်ဤသို့ကြံစား၏လက်ရဘက်မှခါစားသောတမင်မိုက်သည်တောင်းများတခင်ချင်းသိမင်းသည်မူသားကိုမကြိုင်ဖြောင်းမှန်သောဇိုင်းရှိတော်မူသည်ဖြင့်မှန်ကန်ဒီကိုမှ
ne shai do mu chang go men kha sa lo bi tin ma ti li yo da la tho kae do ma ti chin chang pen le mai la swa do ta min di a shin la la chu chu wa ywe sa chin go khan ya ba li de nga di ga man do sa ga go tin sao pan hu chan si ni ba de man la ba bya a shin kae tia sa chin ni me ye grand do di mya swa do a si da do go sa ywe ni mya yat cha Sato Koyago Masota Bio, Nese, JP Palo Chiato, Chino Mudo Agrim Bele, Alombe Nandi Swarka, Ashin Chine Mimamuka, Ape Suwaya Shibani, Aparoshi, Chino Muria Nakongwe, Tim Kanala or Namarepia, Ikedo Shoutalito, Kediaza Chine Mindi, Miamano Puawe, Maketo, Tamia Yazago, Pama Makam, Chomiome, Tanan dada, ten so galitla, Saga chancho, podi nandi, palmati, wadi soa tejire, Igedo mampido todane, Sayaroma tabi, to wapu lebengo, Chachemia kebi, Jojo wawe salire, Tono, chinemidi, Shetu suma kazado, Yonge badu lewe, damialire, Igedo talido, Yongele, Shenitu, Amu piapia, နာရှင်ဤသူအမှုပြပြနန်းသည့်အကြောင်းနောက်ပါတော်လျက်ခါစားပြန်လေတဲ့ထို့သူခါစားဤကိုမြင်လေတော့ရှင်နေမင်းသည်ရှင်ဤသူမေးမြန်းသဖြင့်ယုံနာငယ်သည်ဤသို့ကြံစီစဉ်းစားနေပါれလက်ရနှပါမှခါစားတော်တမင်သည်တားမြအရှင်ဂရင်းကကြာညိုပိုင်းရနံကဲ့သို့ပြန်သင်ပါသည်ဟုရေထင်မိတော့ကြောင့်ကျိုးကျိုးဝါ၍စားခံရကြည်တဲ့ လဝဲနှပါမှခါစားသောဝတ်ပြုံငယ်မှာလေအရှင်ဂရင်းတော်သည်ညီသောစိုးစိုးပုပ်ပုံနှံပြုအံရှိပါကြောင်းတင်လျှောက်သဖြင့်အရှင်လက်လက်ကိုက်ပြတ်စားခြင်းကိုခံရကြပြီ။မာတိကဘဲသို့အားဖြင့်ရှောက်ထားတန်တော်ဦးတရားမြင်ဤဟုကြံစီတွေးတော်ပြီလေ။စင်ကျင်တို့တရားညံစင်းစားရွေဤသို့တန်တော်ဦးတင်လေတဲ့။ရွှေကူဆန်းရှင်တားမြတ်ခင်ချင်းနေမင်းသည်ဂရင်းတော်ကြီးမေးမြန်းတော်မူလေ။ ဓမ္မဥချင်းထင်ရအောင်အင်မတန်အားထုတ်၍နန်းရှုပ်ရှူကြည့်ပါတော်လေမြို့မုံခန့်မြအနံ့မယဖခင်ကျွန်တော်မျိုးငရှိရုံသည်နာစီနေပါတော့ကြောင့်ရှ िख ိုးတန်တော်ဦးတင်ပါတယ်ဖခင်ဤသို့ရှောက်ထား၍သုံးတော်ပိုင်သောတကိုးကြီးစွာကိရိယာသည်ချမ်းသာခွင့်ပေး၍ရုံးလေးမှာပင်ရရှိကလေးမှာတေဘေးကလှုပ်ဖူးသွားပါတယ်ဖခင်ဤပုံကိုထောက်ထား၍ဘဝရှင်မင်းရကြီးသည်မိတော်ကြီးနှစ်ပါးရဲ့ အခင်းသွားအခြေခံကိုဝေဖန်၍တန်တော်ဦးတရားမြို့မိန်တော်မူရာဝဲရွှေအားလုံးတော်လက်ပေါ်ကျိုးရင်တော်မမူမီကတင်ကျင်သောဆန္ဒမနောပုတ်ပင်ကမအာတိတရှိလာတဲ့ဖြစ်ဝရိယစိုက်ထုတ်၍အပန်တကုတ်စင်းစားတော်လဲကျွန်တော်မျိုးအပေါ်ဦးသည်ထွေထူးသောယောဂါကြောင့်နှာစင်းနေပါ၍မတင်တတ်ပါသောကိုရွှေဖွာတော်ရှေကိုတန်တော်ဦးတင်ပါတယ်ဗျာဤကဲ့သို့ရှောက်ထားပါတော်တယ်ဤကဲ့သို့ တန်တော်ဦးတင်လိုက်တော့ဘရင်အေဂရိမင်းမြတ်နဲ့တကွာဝူးမန့်ငယ်အတွေ့ရတို့သည်ရေမောခြင်းကိုများစွာပြုံးကြလေတဲ့ဘရင်အေဂရိမင်းသည်လည်းပြတ်သက်ဆောင်ပေါ်မှာပြုံးတော်မူလျက်မုံနှမ်းဆောင်တော်သို့ဝင်သွားပါတော်တယ်ခွေမီဥပမာပုံမြင်တနေ့တွင်ဘိုးတော်ဦးဝန်းသည်ညီလာခနိုင်ပေါ်ဦးကိုမိန်တော်မူတယ်မင်းကြီးမိုးသားစအမတ်ကြီးဟာပညာကုန်းနဲ့လုံးစွာမန်းဆွဲပြလေလို့ ထင်တော်မူတယ်ဤကဲ့သို့မင်းကြားရာအမတ်ကြီးဥပ္ပဟုကမှန်လှပါဗျာဘိုးရဆအမတ်ကြီးမှာပညာသေးဟုသောအမီးပေါ့ချင်းသည်ခွေးမှာပေါ့တဲ့အမီးနဲ့တူပါတယ်ဗျာအချားသူများမှာပေါ့တဲ့ပညာသေးဟုသောအမီးမှာစင်မြင်းချင်းသေးများမှာပေါ့တဲ့အမီးနဲ့တူပါတယ်ဗျာဒူပုံဒူနီကိုရှောက်ထားပါဦးမယ်ဗျာစင်မြင်းချင်းသေးတို့မှာပေါ့တဲ့အမီးဟာမှတ်ချင်းရင်တို့ကို ၆ရပါတယ်မိမိတို့ရဲ့အင်္ဂါဇက်ကိုလည်းဖုံးလွှမ်းရပါတယ်ခွေးမှာပေါက်တဲ့အမိကတော့မှတ်ချင်းရင်တို့ကိုခြောက်လန့်လို့မရမိမိအင်္ဂါဇက်ကိုလည်းဖုံးလွှမ်းလို့မရရှိနိုင်ပါမိုးသားစအမတ်ကြီးဟာပညာနဲ့လုံလောက်သူမှန်ပါလျက်မိမိအဆက်ကိုလည်းမဖုံးလွှမ်းသူတထူးတို့လာတဲ့အရေးကိုလည်းကာကွယ်တားဆီးနိုင်ခြင်းမပြုနိုင်တဲ့အတွက်ခွေးမိလိုပဲပညာသေးဟုသောမာမာနအမိကို တထောင်တော်နဲ့နေခြင်းသာပညာရှိတို့အလဲမှာရှက်ဖွေရဖြစ်ပါကြောင်း
ရှင်ခိုးတန်တော်ဦးတင်ပါလေဗျာ။ဤကဲ့သို့ရှောက်ထားလေလင်ဘိုးတော်ဦးမနဲ့တကွာညီလာခံမူးမပေါင်းတို့အားရပါရရေမောကြပါတော့တယ်။